နဲ့ပန်းလေးထက်ကိုပိုမွေတာချစ်သမီးလေးရဲ့ပါနုနုလေးတွေမှာငယ်ကလေးများရဲ့တီးခြင်းထက်ပိုချိုများတာချစ်သမီးလေးရဲ့စကားလေးများကြားစဉ်ခါကဘာကြီးတဲ့ဘယ်သူပဲအရာမနိုင်မရရင်တဲ့ကယရနာတပါအိုနဲ့ဆိုင်ဆုံးချစ်မြတ်တာတရားသမီးလေးသာခံစစ်ပေးနိုင်ခဲ့တာရင်မစိတ်ဆန်းရလားစီစဉ်နေဒီမြတ်တာသာဝရသမီးလေးအတွက်ပါလာစုံပြုံးလေးများနူးညံ့တဲ့နှခမ်းပေါ်မှာ